မွန်ပြည်နယ်ပေါင်မြို့နယ်ဇင်းကြိုင်မြို့မှာလင်မယားတွေရန်ဖြစ်ပြီးနောက်တမတ်ဖြစ်သူကရခမနေမိရှုရာကနေနေနှလုံးမီးလောင်ပျက်စီးသွားပြီးအသက်9နှစ်အရွယ်မင်းကလေးငယ်တဦးသေဆုံးသွားတယ်လို့ဒေသခံတွေကသံတွင်တိုင်းကိုပြောပါရတယ်။အဲ့ဒီမီးလောင်မှုဖြစ်စဉ်ဟာလေငါးဆောက်လုကင်ကြတဲ့ဥက္ကိရင်းနယ်ဇနီးဒေါခင်သန်းကျူတို့လင်မယားချင်းစကားများရန်ဖြစ်ပြီးနောက်ဇနီးဖြစ်သူကလွန်ခဲ့တဲ့3ရက်ကလေးကဇင်းကြိုင်မြို့ပါရမီယူလန်းရှိမိခင်ဖြစ်သူဒေါခင်ညွန့်ရဲ့နေမှာလာရောက်နေထိုင်နေတာပါ။အဲ့ဒီနောက်ဒီဇင်ဘာ28ရက်နေ့မနက်တနားရီချိန်ကမှအယံမူလာတဲ့ခင်မွန်းဖြစ်သူဦးခင်ရေးကရခမဖြစ်သူဒေါခင်ညွန့်ရဲ့နေအိမ်ကိုလာရောက်မီးရှို့ခဲ့တဲ့အတွက်မီးလောင်မှုဖြစ်ပွားခဲ့ပါတယ်။မီးလောင်မှုကြောင့်ရခမဖြစ်သူဒေါခင်ညွန့်နေအိမ်နဲ့အိမ်နီးချင်းဒေသခံကိုတိုးတိုးတို့ရဲ့နေအိမ်နှလုံးမီးလောင်ပျက်စီးခဲ့ပြီးဒေါခင်ညွန့်ရဲ့မြေဖြစ်သူအသက်9နှစ်အရွယ် Grade 1ကျောင်းသူမသွန်းပါကတော့မီးလောင်သေဆုံးခဲ့ရပါတယ်။မီးလောင်မှုဖြစ်စဉ်ကိုပေါင်မြို့နယ်မိသက်တပ်ဖွဲ့ဝင်ပါဝင်လူမှုကေဆေးရေးဖွဲ့တွေနဲ့ဒေသခံပြည်သူတွေကဝိုင်းဝန်းမီးငြှိမ့်သက်ခဲ့တဲ့အတွက်မနက်နှစ်နာရီချိန်ကမှမီးငြှိမ့်သက်နိုင်ခဲ့ပါတယ်။ရခမနေမီးရှို့ထွက်ပြေးသွားတဲ့တမတ်ဖြစ်သူဦးခင်ရေးကိုဒေသခံတွေရဲ့လိုက်လံဖမ်းဆီးမှုကြောင့်ဖမ်းဆီးရမိခဲ့ပြီးလက်ရှိမှာတော့ဇင်းကြိုက်နေမီရေစကတ်မှာမှုခွင့်ရေးယူထားတယ်လို့သိရပါတယ်။ပြီးခဲ့တဲ့နှစ်နိုဝင်ဘာ22ရက်နေ့ကလည်းဇင်းကြိုက်မြို့ပုံချောင်းလမ်းရှိနေအိမ်တစ်လုံးကနေမီးကူးဆက်လောင်ကျွမ်းမှုဖြစ်ပွားခဲ့တဲ့အတွက်လူ၄ဦးသေဆုံးပြီးနေရှင်လုံးမီးလောင်ပျက်စီးထားတယ်လို့ဒေသခံတွေပြည့်ပြည့်ကျက်ကျက်သိရပါတယ်